Ladies and gentlemen, guys and girls, my name is Wayne Fogulo again from sanitygoda.org. မနေ့တကယ်တော့မိတ်ဆွေတို့ကျွန်တော်ကတ်တီအကြောင်းထပ်ပြီးတင်ပေးထားတယ်ဒါပေမဲ့အဲ့ကတ်တီအကြောင်းပြီးပြီလားတော့မပြီးသေးဘူးနှုတ်ရမယ့်တခြားကွန်ပိုနန့်တွေတွေ့ရတာဖြစ်နေတဲ့အတွက်ကြောင့်အခြားကွန်ပိုနန့်ပြီးရင်တော့ဒီကတ်အကြောင်းကျွန်တော်ဆက်ပြီးတော့လက်တွေ့တော်ရင်တော့သုံးရမယ့်ဆွေတွေ့ရနိုင်မယ်ခုတော့ကျွန်တော်တို့ကကာရိုဆယ်အကြောင်းပြောမယ်ကာရိုဆယ်ဆိုစီအာဝယူအစီယံကာရိုဆယ
တဲ့အဲ့ကျွန်တော် body ထဲမှာ container တစ်ခုပဲရှိရပါတော့ container တစ်ခုပဲရှိရကျွန်တော်ကလာပြီးတော့ဒီကောင်ကိုယူချင်တာမဟုတ်ဘူးbrowser ကိုတွားချင်တာအရင်ကကျွန်တော် size ကိုအရင်တင်ခတ်တာလေ့လာတာနော်အဲ့တော့ဒီမှာသူ့ကိုတစ်ချက်လာ run oh sorry သူ့ကိုတစ်ချက်လာ run ချင်ဒီလိုပုံစံပေါက်လာမယ်ဘာမှတော့မထူးခြားသေးဘူးပေါ့နော်ဒီကောင်ကိုကျွန်တော် firefox တော့ဖွင့်ပြီးတယ်ဒီကောင်ကိုဖြတ်ထားမယ် good အဲ့တော့ဒီကောင်ကကျတော့ cut 2ရဲ့နာမည်မဟုတ်ဘူးကျွန်တော်ကဗာပေးပါတယ် carousel လို့ပေးပါ CROU CAROU SCN carousel နော်အဲ့ဆီပြီးတော့ကျွန်တော် refresh လုပ်ကြည့်လိုက်ရင်ဒီမှာ carousel လို့ဖြစ်နေတယ်အဲ့ carousel လေးကဘာလုပ်မှာလဲဆိုတော့ slide show လုပ်မှာအခုကျွန်တော်ကတော့RW rule တစ်ခုထည့်လိုက်မယ် rule ထဲမှာကျွန်တော်က carousel ကိုစတင်တိဆောက်တော့မယ်တိဆောက်မယ်ဆိုတော့ carousel ကိုတိဆောက်တဲ့ခါကျရင်ကျွန်တော်မိဘဖြစ်တဲ့ CROU SCN carousel ကိုရင်တိဆောက်မယ် carousel ထဲမှာတော့နောက်ထပ် class တစ်ခုဖန်တီးပေးရတယ်အဲ့ carousel slide ဆိုတော့တည်အောင်လို့နော်အဲ့ဆိုရင်မိဘကအကြီးဆုံးမိဘက carousel slide ဖြစ်မယ်ဟုတ်ပြီနော်ဒီထဲမှာကျွန်တော်က carousel inner ရှိ CROUSEL carousel INE inner ဟုတ်ပြီနော် carousel inner carousel inner ထဲမှာဆိုဒါဆိုရပြီကျွန်တော်က carousel မိဘရဲ့ inner ရဲ့အဲ့ထဲမှာကျွန်တော်စိတ်ကြိုက်ဓာတ်ပုံတွေထည့်လုပ်နေမယ် slide show လုပ်မယ်ပုံတွေဓာတ်ပုံတွေထည့်တဲ့ခါကျရင်ကျွန်တော်ကဓာတ်ပုံတစ်ခုကို carousel item တစ်ခုအနေနဲ့ထည့်ရမှာအဲ့တော့ကျွန်တော် CROUSEL carousel item ဆိုတော့ class ကို class နဲ့ div တစ်ခုတိဆောက်လိုက်မယ်အဲ့ထဲမှာကျွန်တော်ဓာတ်ပုံတစ်ပုံထည့်မယ်အဲ့တော့ imgsrc ဆိုပြီးတော့ကျွန်တော်က image ထဲက accept ထဲက image ထဲက gb လေးကိုပဲကျွန်တော်ပြင်ယူထားမယ် gb ပေါ့နော်ပြီးရင်သူ့ကိုကျွန်တော်ကစပြီးတော့တစ်ချက်ကြည့်ကြည့်လိုက်မယ်ကြည့်ကြည့် image ဆိုတော့ဘာမှမြင်ရမှာမဟုတ်ဘူးဘာကြောင့်လဲဆိုတော့ carousel item တစ်ခုစီကဓာတ်ပုံတစ်ခုကိုပူစားပြုခဲ့လို့ကျွန်တော်ပြောတယ်အဲ့ဒါမြင်တဲ့တာပေါ့ဒီမှာမမြင်တာ carousel item မှာတစ်ခုကတော့အမြဲတမ်း active ဖြစ်ရတယ်အဲ့တော့ကျွန်တော်ကဒီမှာ item မှာ active လေးထည့်ထားပြီလေအဲ့ဒါဆိုတော့ကျွန်တော်ဓာတ်ပုံကိုမြင်ရပြီဓာတ်ပုံအရွယ်စားတအားကြီးနေတော့ screen size ကိုကျော်နေရတယ်နော်အဲ့မှာကျွန်တော်ဘာလုပ်မလဲဆိုတော့သူ့ image ကို class တစ်ခုထည့်လိုက်မယ် ing flu ဆိုတဲ့ class အဲ့ဒါဆိုရင်တော့မိဘအရွယ်စားရှိတော့ပဲသူကကျုံသွားတယ်မဟုတ်လားမိဘအရွယ်စားရှိတော့ကျုံသွားတယ်နော်ဒီ image ကိုကျွန်တော်ပို့ပြီးတော့စတိုင်ကြကျင်လို့နည်းနည်းတော့ကျင်းလာအောင်ပဲเนาะပွင့်နေအဲဝက်ကိုစတိုင်နည်းနည်းထည့်လိုက်မယ်တကယ်တော့မလုပ်တင်ဘူးเนาะ image size အသေးပဲသုံးတင်လာကျွန်တော်အဲ image size ကိုတော့မပြင်ရင်လို့စတိုင်ဝက်ကိုဝက်ကိုကျွန်တော် 600 pixel လို့ထားလိုက်မယ် height ကို 400 pixel လို့ထားလိုက်မယ်เนาะအဲ့မှာနည်းနည်း image size ကတည်ပေါ်အောင်เนาะဒီလိုလေးဖြစ်အောင်ပါเนาะ okay အဲ့လိုဖြစ်နေတဲ့ image ကိုမှကျွန်တော် center ချခြင်းဒီကနေပြီးမိဘဖြစ်တဲ့ row ပုံမှန်လဲကျွန်တော်ဝက် rowRD row ကနေပြောเนาะဒီမှာညာဘက်လေးနဲ့ပြန်တိုးလိုက်မယ် justify content ကို center လို့ကျွန်တော်ထားမယ် justify content ကို center လို့เนาะအဲ့ဆိုရင်တော့ပညာတော့ center ကျနေနေမယ်เนาะ okay ဒီအချိန်ကြီးကကျွန်တော်တို့ပြသွားလိုက်မယ်အပေါ်ကနေနည်းနည်းတော့ကွာခြင်းကွာလို့ရတယ်တကယ်တော့ကျွန်တော်တို့က center အတိချိန်ရင် align item center ချလို့ရတယ်เนาะ flexible ဘောက်မော်တယ်ဗျာဒါတော့ကျွန်တော်မချတော့ဘူး margin dot ကို fight ထားလိုက်မယ်เนาะအဲ့ဆိုရင်တော့ဒီလိုလေးဖြစ်နေနေမယ်เนาะ good အဲ့ဒါဓာတ်ပုံတစ်ပုံပေါ့နော်အခြားဓာတ်ပုံကျွန်တော်ကဘယ်နှပုံရှိလဲကျွန်တော်တို့ချက်သွားကြည့်အောင် sorry sorry ဟုတ်ဒီကောနောက်ပိုင်းဖွင့်ဖွင့်ရမှာအဲ့တော့ accept ထဲမှာ image ထဲမှာကျွန်တော်တို့မှာ p1 picture 1ဟုတ်ပြီ picture 1ရဲ့ picture 2 okay ကျွန်တော်ကပုံတွေတော့ရှိပါတယ်နော်အဲ့တော့အဲ့ပုံတွေအားလုံးကျွန်တော်ယူတုံးမယ်ပေါ့ပုံတစ်ပုံစီက carousel item တစ်ခုဆိုတော့နောက်ထပ်ပုံထည့်ခြင်းကျွန်တော်ကနောက်ထပ် CROUSEL carouselitem တစ်ခုထည့်မယ်သူထဲမှာကျွန်တော် img src ဆိုပြီးတော့ asset ထဲက image ထဲကဒီခေါက်ကြောင့်ကျွန်တော် p1.png ကိုထည့်ထားမယ်เนาะသူ့လည်းကျွန်တော်အပေါ်ကကောင်းတဲ့တူဝအောင်ဆိုပြီးတော့အပေါ်မှာပေးလို့ပဲဒီမှာလာပြီးတော့ store image flow ပေးမယ်ပေးရင်ဝင်တဲ့ height နဲ့ချိန်ထားမယ်တကယ်တော့ဝင်တဲ့ height နဲ့ချိန် image flow တော့ပေးစရာမလိုတော့ပါဘူးအဲဆိုကျွန်တော် save ထားလိုက်မယ် save ထားလိုက်ရင်ဘာမှတော့မပေါ်ဘူးဒါပေမဲ့ရှိနေတယ်ဆိုတော့တပေါ်တော့ရှိရဲဘာကြောင့်လဲ active ဖြစ်တဲ့ကောင်ပဲပေါ်အောင်နော် slide လည်းမတော်သေးဘူးနော်အဲ့နှစ်ပုံရှိပြီနောက်ထပ်တစ်ပုံကျွန်တော်ထပ်ပြီးကူးချမယ်ကူးချပြီးတော့ p2 လို့ပြောလိုက်မယ်ပြီးနောက်ထပ်တစ်ပုံထပ်ပြီးကူးချမယ်သူ့ကို p3 လို့ပြောလိုက်မယ်နော်
အဲ့တော့လောတဲ့အချိန်တွေမှာမိတ်ဆွေတွေမှာ refresh လုပ်ပြီးကျင်ဘာမှမမြင်ရဘူး slide လည်းမသွားသေးဘူး slide သွားကျင်တယ်ဆိုကျွန်တော်ကဘာလုပ်ရလဲဆိုတော့အားလုံးရဲ့မိဘကြီးဖြစ်တဲ့ carousel item မှာ data right ကို data rite right ကိုဟို carousel လို့ထည့်ပေးရတယ်ဒီ data right ဆိုတဲ့ attribute ကို javascript လမ်းယူမှာနော် carousel carousel လို့စေပြီးတော့ကျွန်တော်တို့မှာ refresh လုပ်ကြည့်လိုက်မယ်5စက္ကန့်တစ်ချိန်သူကပုံမှန် default မှာ run လာအဲ့တော့5စက္ကန့်တော့စောင့်ပေးရမယ်Okay, 5 second run ပါပြီ။နောက်ထပ်5 second run လိုက်မယ်။ Okay, ကဲ့နော်။အဲ့တော့5 second တစ်ချိန်မ run ချင်းကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ဒီမိဘကြီးမှာ data interval ချိန်လို့ရတယ်။ data int r v r interval ကိုကျွန်တော်က 1000 millisecond လို့ပြောလိုက်။1000 millisecond ဆိုတာ1 millisecond 1 second ပဲလေနော်။ဒီမှာ refresh လုပ်လိုက်ရင် 1000 millisecond မှာတစ်ချိန်သူကပြေးနေ slide ကနော်။Okay, ကဲ့နော်။အဲ့တော့ဝက်မှာတော့600 pixel လို့ကျွန်တော်ထားတာဗာပြက်တာတီလုံး။ဩဝက်မထည့်ဘူး။ဝက်ကို600 pixel လို့ပြော။အစောအရွယ်အစားမညီဘူးဖြစ်သွားတယ်နော်။အစောအဲကြောင့်လို့ဝက်ကို600 pixel လို့ပြော။ high ကို400 pixel လို့ပြော။ refresh ပြန်လုပ်မယ်။အဲဆိုရင်အားလုံးဒီတိုင်းပဲ run နေနေမှာနော်။ဘာတအားလာဘူးမလို့တည်းဘူး။ကျွန်တော်ကမိတ်ဆွေတို့ technique ကိုပြနေမှာနော်။ရိုးရိုးရှင်းရှင်းလေးပဲ carousel class ပြီးတော့ slide class ကို pair မှာထားလိုက်။ဒီ carousel inner second chain နောက်ဆုံးအဲ့ဒီဟိုဒါဘော second chain ရဲ့မှာတတိယ chain ကိုတတ်ချိုင်းရကြတော့ carousel item လေးတခုတော့အမြဲတမ်း edit ထားပြီးပြေးနေအောင်လို့ data ဟို slide show ပြခြင်းပြီးဆို data right မှာ carousel ထည့်ပြီးပြီးရင် interval change နေတယ်ဆိုရင် data interval မှာကျွန်တော်မောင်းခြင်းနဲ့ second chain ပေါ့နော် 2000 millisecond ဆိုရင်2 second ဖြုတ်အောင်ပေါ့အဲ့ဒီလိုလေးပြေးနေလိမ့်မယ်နော်Okay, incredible, really nice. အဲ့တော့ကျွန်တော်တို့ကဘာဘာထပ်ထည့်လို့ရလဲဆိုတော့အချိန်ကိုချက်ကြည့်လိုက်မယ်။ချင်း6မိနစ်ပဲရှိတယ်ကျွန်တော်အချိန်ရှိတယ်အဲ့ဒါဆိုထပ်ထည့်တယ်ရှိရထည့်မယ်။ဒီလိုတော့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 ဟိုကျွန်တော်ဟိုဥစား tab ကဟိုဘယ်လိုလဲ stack မညီတော့လို့လေနော် stack s t a c k ကနော် Okay အဲ့တော့ကျွန်တော်ဘာလုပ်လို့ရလဲဆိုတော့မြားလေးထည့်လို့ရတယ်။တချို့ချိန်တွေမှာကျွန်တော်ဒီမှာမြားလေးထည့်ပြီးတော့ဒီဘက်ဘီနဲ့ညာဘက်ဘီနဲ့ပေပေပေမှာမြားလေးကိုနှိမ်မှတွားသေးခြင်းတယ်နော်အဲ့ဒါဆိုကျွန်တော်ဘာလုပ်ရလဲဆိုတော့မိတ်ဆွေတတိထားမယ် carousel inner အဖွင့်အပိတ်ဟောပြီနော် carousel inner နဲ့ level 2ပေါ့ဗျာကျွန်တော်ဒီကောင်ကိုဂျင်းလိုက်မယ် level 2ဆိုတော့ဒီ level မှာလာပြီးတော့ဒီဆောင်မှာနော်ဂျင်းလိုက်တာနော်ဒီမှာခဏ hide ခဏနော်ဒီကောင်လေးနော်အတွင်းထဲရ data တွေပေါ့အဲ့မှာလာပြီးတော့ a tag နဲ့ကျွန်တော်က carousel carousel com tr1 control prev pref လို့ပြောရမှာ pref ဆိုတော့ previx ပေါ့နော်တို့က previous ဆို carousel control previous ကဘယ် carousel ကို control လုပ်မှာလဲဆိုပြီး id တောင်းတယ်ကျွန်တော် carousel ကြီးဖြစ်တဲ့မိဘကြီးမှာ id မရှိသေးဘူးအဲ့တော့ကျွန်တော်က id တွားထည့်ပေးမယ် id ကို my slide လို့ဆိုတော့ပြောလိုက်မယ် my slide just kidding guy my slide လို့လာပြောလိုက်မယ်နော် okay အဲ့တော့ refresh လုပ်လိုက်ရင်ကျွန်တော်ဟိုမြားလေးပေါ်လာပြီလားမပေါ်လာသေးဘူးနေတော့ကျွန်တော်ပြဿနာရှိနေတယ်အဲ့ဆိုဒီ a ဖွင့်ပိတ်နေအဖွင့်နဲ့အပိတ်ကြားထဲမှာ span tag နဲ့ carousel carousel c1dr1 control prev pref ic1 icon ဆိုပြီးထည့်လိုက်မယ်အဲ့ဆိုတော့ကျွန်တော်ကဒီမှာလာပြီးတော့မြားလေးတသေးလေးပေါ်လာမိတ်ဆွေတို့တွေ့လိမ့်မယ်တွေ့လားမြားလေးတသေးလေး something is not right ကျွန်တော်က carousel control pref နဲ့ pref icon ပေးထားတယ်နော်တကယ်ဆိုပေါ်တင်တယ် carousel control pref icon refresh not account နှိပ်မယ်မပေါ်ဘူးမပေါ်ရင်ကျွန်တော်တစ်ခုမှားတော့ carousel carousel control control prev pref carousel မှာစလုံးပေါင်းမှားနော် carousel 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 control pref icon အမ refresh နေလိုက် previous icon တွေတွေ့ရအောင်မလားprevia icon နော်အဲ့လိုပဲကျွန်တော် next icon ထည့်ခြင်းလဲ e tag နဲ့ cr e tag မှာ class ကို carousel carousel control con tr1 control next ဆိုပြီးတော့ထည့်ထားမယ်သူထဲမှာရှိရကျွန်တော်ဒီသူ့လည်းကျွန်တော်ဘယ် slide ကို control လုပ်မှာလဲဆို my slide ဆိုတော့ကျွန်တော်ရဲ့မိဘအောင်ညွှန်းပေးပြီးရင်ကျွန်တော် span class နဲ့ carousel carousel control next ရဲ့ icon လေးကိုယူပေးလိုက်Okay, well done. ကျွန်တော်ဒီမှာ refresh လုပ်လိုက် next icon လေးပါတွေ့ရတယ်မိတ်ဆွေနော်ဒီ slide ကလေးကျွန်တော်အပေါ်မှာမြားထောက်တာအတူမ run အောင်မြားမထောက်တဲ့အချိန်မှာတူ run နေမှာကြည့်လိုက်နော်မြားထောက်တာအတူရက်သွားလိမ့်မယ်နော်ဟုတ်ပြီနော် cursor ထောက်ရင်ပေါ့ဟို mouse ထောက်ရင်ရက်သွားမှာပေါ့နော်အဲ့တော့ကျွန်တော်ရှေ့ကိုတွားခြင်းလေဆိုဒီမှာနှိပ်ရှေ့ကိုမတွားအောင်တော့မလားညာဘက်ကိုတွားခြင်းလေဆိုညာဘက်နှိပ်ဒီမှာနှိပ်နေကျွန်တော်မတွားအောင်တွားအောင်ဆိုကျွန်တော်ဘာလုပ်လို့ရလဲဆိုတော့သူ့ကိုမှကျွန်တော်က
data slide slide ဆိုပြီးတော့ brev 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 ရှိယူသွားပါတော့เนาะ reverse နေလိုက်မှတ်နေတဲ့ခါကျရင်ရှိယူသွားတယ်ခင်ဗျာဟုတ်ပြီနော်အဲ့တော့ဒီနောက်မှာလည်းနောက်ကိုတွားခြင်းလဲဆိုကျွန်တော် data slide slide ကျွန်တော်ကျော် alt next ဒါဆိုကျွန်တော် refresh ပြန်လုပ်လိုက်ရင် next ကိုနှိပ် next ကိုတွားလိုက်မယ် incredible looking really really nice ကျော်တာမ nice ပေါ့နော်ထားလိုက်ပါတော့အဲကျွန်တော်အလှဆင်လို့ရတယ်နောက်ပိုင်း custom အလှဆင်တဲ့နေရာမျိုးကိုကျွန်တော်ပြလိုက်မယ်နော်အဲ့ဒီမှာကျွန်တော်အောက်မှာ base line ကိုရောက်နေပြီလေဆိုတာ indication လေးပြခြင်းနဲ့အဲ့တော့ indicator တစ်ခုဖန်တီးရပါပေါ့အခုကျွန်တော်ဒီဟာ slide တွေကိုဟိုကျင်းထားလိုက်မယ် indicator ကျွန်တော်အပေါ်မှာတွားဖန်တီးမယ် carousel inner နဲ့ level 2เนาะသူ့အထဲမှာမဟုတ်ဘူး carousel inner အထဲမှာမဟုတ်ဘူးအဲ့တော့ကျွန်တော်က OR နဲ့ OR ဆို Oralex ပေါ့ UN ဆိုရင် Oralex ပေါ့ကြိုက်တာနဲ့ဖန်တီး OR UN နဲ့ကျွန်တော်က CRO CROU CN carousel indicators ဆိုတော့အဲ့ဒီမှာကျွန်တော်ကဒီမှာကျ LI နဲ့ပဲ button မမထည့်ဘူးတော့ကျွန်တော်အဲ့လိုက်မှာမှာတမှုတော့မထည့်လို့မရဘူးဗျာနော် DAT data slide slide 2ဆိုပြီးတော့ကျွန်တော်ဘယ်လိုညွှန်းထားမလဲဆိုတော့အမ်ပထမတစ်ခုက0ပေါ့ကျွန်တော်ပုံက4ပုံရှိရတယ်နော်4ပုံတော့မတူပါဘူး I think for hot enough 4ပုံရှိရ4ပုံဆိုတော့ပထမကောင်က0 in 0 index ကစမှာလေနော် 0 1 2 3ဆိုတော့ 0 1 2 3ဆိုတော့ဒီမှာလာပြီးတော့ 0 1 2 3ဆိုအားလုံး4ပုံပဲနော် 2 3okay ရမ်းမြောက်ကျွန်တော်တစ်ချက်တော့ကြည့်ကြရမယ် refresh နေကြည့်လိုက်မယ်အောက်မှာကျွန်တော်မယ်ဆိုတော့တော့ပြတယ်ပါလေးနော်အဲ့တော့ slide ရှုသွားရင်ပါလေးအပြောင်းလေးဖြစ်နေကြတယ် okay နော် well done we did a great job အမှမှာကျွန်တော်ဘာဘာထည့်လို့ရရလဲတော့ carousel ထဲမှာ okay 7 minutes ကျွန်တော်နောက်ဆုံးတစ်ခုပြောရမယ်အဲ့ဒီခါအောင်လည်းကျွန်တော်တစ်ချက်ပိတ်လိုက်ပြီးတော့ carousel inner ကိုပြန်သွားမယ်ဟုတ်ပြီနော်ဓာတ်ပုံတစ်ခုချင်းစီရဲ့အောက်မှာကျွန်တော်ကဒီမှာလာပြီး caption ထည့်တော့မယ်နော်carousel caption လို့ပဲခေါ်တယ် CROU SEN carousel CA အဲကျွန်တော်မတိကြဘူးရမတိကြဘူးဒီလိုဖန်တီးလိုက်မယ်ဆိုတော့ div တစ်ခုဖန်တီးလိုက်မယ်ပြီးရင်သူ့မှာ class နဲ့ CROU SEN carousel C caption ဟုတ်တယ်နော် carousel caption မယ် carousel caption နဲ့မှာကျွန်တော်ဘာထည့်တော့မလဲဆိုတော့ sarah h1 tag နဲ့ထည့်မယ်သူ့ကျွန်တော် slid slide 1လို့ပေးလိုက်မယ်ဆက်ပြီးတော့ကျွန်တော်တစ်ချက်လာပြီးမှ refresh နေကြအောင် refresh နေကြဒီမှာဒီ slide 1လို့ပေါ်နေမယ်ဆိုတော့တွေ့မလား slide 1နော်တော့ဘလူးပေါ်ပေါ်လာဒုတိယတစ်ခုကြာကျွန်တော်ကသူ့အောက်မှာစာရထက်ထည့်မယ် paragraph နဲ့we are showing you the very first slide of our gallery ဟုတ်ပြီနော် okay ဆက်ပြီးတော့ကျွန်တော်ဒီမှာ refresh လုပ်ပြီး ready ရေးကြိုက် we are showing our very first slide of gallery ဆိုတော့နော်okay ကျန်တဲ့ကောင်တွေမှာမပါဘူးကျန်တဲ့ကောင်တွေမှာပါခြင်းလည်းမရှိဘူး carousel caption ကိုတော့ထည့်ပါဦးဒီကောင်ကိုကျွန်တော်တပ်ပုံနှစ်ရဲ့အောက်မှာထည့် carousel caption မှာ slide 2လို့ကျွန်တော်ပြမယ် okay ကျန်တာတော့မပြောင်းတော့နှစ်ခုပဲပြမယ်ကျန်တာကိုတော့လို့တော့တစ်ခု slide 1တော့မလားဒီမှာပြီးကျွန်တော် next ကိုနှိပ်လိုက်မယ် slide 2 blah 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 เนาะ okay carousel သင်ခန်းစာတော့လောက်ပါပဲကျေးဇူးများတဲ့မှာ wifi ကိုလောက်ပါ sanditygo.org ပါ